Real Madrid အသင်းရဲ့အတွင်းရေးပြဿနာတွေကိုအသုံးချပြီးကျဲဝင့်ကစားသမားတအူးကိုခေါ်ယူဖို့ကြိုးစားလာတဲ့ United စတဲ့သတင်းပါဝင်နောက်ဆုံးရ United သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်ရဲ့ Entertainment by Sport Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်Manchester United အသင်းကဒီနှစ်နွေရာသီ transfer window မှာအကြီးစားခေါ်ယူမှုတွေပြုလုပ်ဖို့ပြင်ဆင်နေပြီးဘယ်ပါဒီကိုခေါ်ယူနိုင်ဖို့စောင့်ကြည့်နေတယ်လို့သတင်းတွေထွက်ပေါ်လာပါတယ်။ Old Trafford ဘက်ကတာဝန်ရှိသူတွေဟာအသင်းကိုနောက်တစ်ဆင့်တက်နိုင်ဖို့ငွေကြေးအမြောက်အများအသုံးပြုသွားမယ်လို့စီစဉ်နေပြီးအထူးသဖြင့်ကွင်းလယ်ပိုင်းကိုအားဖြည့်ဖို့အဓိကထားနေပါတယ်။သတင်းတွေအရတော့ဘယ်ပါဒီနဲ့ Chouamani တို့ကပြီးခဲ့တဲ့အပတ်အတွင်းနှစ်ကြိမ်တိုင်အပြင်းထန်ပြဿနာဖြစ်ခဲ့ကြပါတယ်။ဒုတိယအကြိမ်ပရိပက္ခမှာတော့ဘယ်ပါဒီကခေါင်းကိုစပွဲနဲ့တိုက်မိပြီးချုပ်ရတဲ့အထိဒဏ်ရာရခဲ့တယ်လို့ဖော်ပြထားပါတယ်။နောက်ပိုင်းမှာနှစ်ဦးစလုံးကအသင်းနာမည်ပြည့်စေခဲ့မှုအတွက်တောင်းပန်ခဲ့ကြပြီးစီကန်ထိန်းသိမ်းရေးအဖွဲ့နဲ့တွဲဆုံပြီးမှတော့ကစားသမား2ယောက်လုံးကိုယူရို9သိန်းစီဒဏ်ရိုက်ခဲ့တယ်လို့သိရပါတယ်။ဒါပေမဲ့စပိန်သတင်းထောက် Raymond Dimon ရဲ့အဆိုအရ Real Madrid အသင်းကကစားသမားတချို့ဟာဘယ်ပါဒီကိုဒီနှစ်နွေရာသီမှာရောင်းထုတ်ဖို့လိုလားနေကြတယ်လို့သိရပါတယ်။သူ့ကိုအဝေးလဲကန်အတွင်းမှာမကောင်းတဲ့လွှမ်းမိုးမှုတွေရှိနေတယ်လို့ယူဆနေကြပါတယ်။ Mirror သတင်းထောက် Jamie Cross ရဲ့ဖော်ပြချက်အရ United အသင်းကဘယ်ပါဒီရဲ့အခြေအနေကိုအသုံးချပြီးအံ့အားသင့်ဖွယ် transfer တစ်ခုကိုပြုလုပ်ဖို့စီစဉ်နေပါတယ်။အစပိုင်းမှာ United က Chouamani ကိုပို့ပြီးစိတ်ဝင်စားခဲ့ပေမဲ့လက်ရှိအခြေအနေအရ Chouamani က Real Madrid မှာဆက်နေဖို့နီးစပ်လာပြီးဘယ်ပါဒီကပဲထွက်ခွာနိုင်ခြေများလာတယ်လို့ဆိုပါတယ်။ဘယ်ပါဒီကိုကမ္ဘာအကောင်းဆုံးကွင်းလယ်ကစားသမားတွေကတဦးအဖြစ်သတ်မှတ်ခံထားရပေမဲ့လက်ရှိ Real Madrid အသင်းရဲ့အတွင်းရေးပြဿနာတွေကြောင့်သူ့ရဲ့အနာဂတ်ကမသေးကြတော့တဲ့အထိအခြေအနေရောက်နေပါတယ်။ဘောလုံးဝါသနာရှင်မိတ်ဆွေတို့အနေနဲ့အခုပြထားတဲ့ Viber နံပါတ်မှာ iPad ခွန်ချစ်ကိုဖိုက်3လုံးမိနစ် Sport 8 zone တို့ကိုတွားရောက်ဆော့ကစားနိုင်ပါတယ်။ငွေကြေးပိုင်းယုံကြည်စိတ်ချရတဲ့အပြင်မမသစ် bonus, unit ဖြစ် bonus တွေပါရှိတာကြောင့်စအေးလက်အေးကစားလို့ရပါတယ်။သတင်းတွေအရတော့ United ဟာဒီနှစ်နွေရာသီမှာအနည်းဆုံးကစားသမား9ယောက်ခေါ်ယူဖို့စီစဉ်ထားပြီး6ယောက်အထိတောင်ဖြစ်နိုင်တယ်လို့ဆိုပါတယ်။အသင်းရဲ့ football director Jason Welcott ကိုလည်းအသင်းတိုးတက်ဖို့အတွက် budget ကြီးတစ်ခုပေးရသွားမယ်လို့ဖော်ပြထားပါတယ်။တစ်ဖက်မှာလည်း United အသင်းဟာ Nottingham Forest အသင်းရဲ့ကွင်းလယ်ကစားသမား Elliot Anderson ကိုအဓိကခေါ်ယူခြင်းနေပေမဲ့ကစားသမားကိုယ်တိုင်က CD အသင်းကိုပို့ပြီးသဘောကျနေရလို့သိရပါတယ်။ဒါကြောင့် United ဘက်ကတခြားသောပြစ်မှတ်တွေအနေနဲ့ Carlos Barella နဲ့ Noah Sadiki တို့ကိုစိတ်ဝင်စားလာပါတယ်။တစ်ဖက်မှာတော့ Marcus Rashford ကိုဘာစီလိုနာအသင်းကအပိသက်ခေါ်ယူခြင်းနေပါတယ်။နီးပြ Hansi Flick ဟာ Rashford ရဲ့ရှေ့စွမ်း professional ဖြစ်မှုနဲ့ squad rotation ကိုလက်ခံနိုင်မှုတွေကိုသဘောကျပြီးအသင်းမှာဆက်ထားခြင်းနေတယ်လို့ဆိုပါတယ်။ဒါပေမဲ့ဘန်နာရေးအခက်အခဲတွေကြောင့်ဘာစီလိုနာအသင်းကယူရိုတန်း30နဲ့ဓာတ်ရိုက်ဝယ်ယူခွင့်ကိုတော့အလွယ်တကူလောက်နိုင်သေးမှာမဟုတ်ဘူးလို့ဆိုပါတယ်။ဒါအပြင် United က Champions League ဝင်ခွင့်ရပြီးနောက် Rashford ရဲ့လစာကို25%တိုးပေးရမယ့်အခြေအနေရှိတာကြောင့်လစာပေးချော့ချခြင်းနေတဲ့ United အသင်းအတွက်ပြဿနာတစ်ခုဖြစ်လာနေပါတယ်။လက်ရှိအခြေအနေတွေအရတော့ Rashford ကို Old Trafford မှာရေရှည်အသုံးပြုဖို့ United ဘက်ကစိတ်ကူးမရှိတော့ဘူးလို့လည်းသတင်းတွေရသိရပါတယ်။ဟုတ်ကဲ့ပါဒါကတော့ United အသင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒီသတင်းတွေနဲ့ပတ်သက်ပြီးမိတ်ဆွေတို့အနေနဲ့လည်းဘယ်လိုသဘောရလဲ comment မှာမှတ်ချက်ပေးခဲ့လို့ရပါတယ်။ကြည့်ရှုပေးခဲ့ကြတဲ့မိတ်ဆွေတယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်။